အားလုံးပဲမင်္ဂလာပါကျွန်တော်မအနော်ရက်မဟာလူမျိုးကြီးတိုက်ဖြက်ရေး Facebook Live အစီအစဉ်မှပြန်လည်ခြေစိုးလိုက်ပါတယ်ဒါမဲ့ဒီနေ့ပြောမယ့်အားလုံးပဲဆလမ်မုအလေးကုတကယ်ကျွန်တော်ပြောမယ့်ခေါင်းစဉ်ကတော့မိဒီအနာရှင်မှအလို့မရှိဆိုတဲ့ခေါင်းစဉ်နဲ့ ကျွန်တော်ပြောပါပါနည်းနည်းတော့ဆက်တယ်နိုင်လဲຫນາကြလိမ့်မယ်ထင်တာပဲဒါပဲကျွန်တော်ကတော့မြည်သူကုန်မှကျွန်တော်ကရည်ရွယ်တာတော့မဟုတ်ပါဘူး맞아လဲဆိုတော့အရင်ကတော့ကျွန်တော်တို့ကဟိုဥဆောင်တဲ့ခေါင်းဆောင်မျိုးကိုကျွန်တော်တို့ကပြောတာပေါ့ ဝေပန်ထောက်ပြတာပေါ့နော်အဲ့တော့တခါတလေကြားတော့လေကျွန်တော်အမြဲပြောပြောနေတယ်တော့ကျွန်တော်ကလူငယ်ဆိုသည့်အလျောက်မှာလူငယ်ရဲ့ဇာရိုက်ဒုမဟုတ်ကျွန်တော်မောင်နွားရဲ့ပင်ကိုဇာရိုက်တိုင်းစကားတခါတလေကြားရင်ကျမ်းတာတွေပါတယ်ရှေ့ကျတယ်ရှိမှာပေါ့ဒီတော့ဗျာအဲ့တော့အဆင်ပြေအောင်အတတ်နိုင်ဆုံးစကားကိုထိမ့်ပြီးတော့ပြောမှာပေါ့မဟုတ်တော့လေဆိုတော့လူကြီးတွေကလည်းပြောတယ်မောင်နွား စကားပြောရင်ထိမ့်ပြောဆိုတော့အမန်တကြီးရတော့ကျွန်တော်တို့ကဘာသာရေးတွေပါယူကျွန်တော်တို့ကဝင်မဆွတ်ဖက်ဘူးဝင်မပြောဘူးဒါပေမဲ့ဒီဘာသာရေးကိုဦးဆောင်နေတဲ့သူတွေအဲ့ဒီဦးဆောင်နေတဲ့သူတွေခုနအဖွဲ၅ဖွဲ့ပေါ့နော်ကျွန်တော်တို့ပြောပြောနေတယ်အဖွဲ၅ဖွဲ့ဒီအဖွဲ၅ဖွဲ့ကိုလာမအပို့နေတဲ့အပြည်သူလူထုတွေဟာလာအဖို့မလေးလေးပြောရင်ဆရာကြီးတွေကိုမပြောနဲ့အာလင်ကိုမပြောနဲ့ 올마고မပြောနဲ့ဆိုတော့အဲ့ဒီမှာကျွန်တော်အနေနဲ့ကျွန်တော်အကြံပေးတာကျွန်တော်ထောက်ပြတာပါကျွန်တော်တို့ဗမာပြည်သူအများစုမှဘာတွေလိုအပ်လဲဆိုတော့အဲ့ဒီအာလင်ဆိုတဲ့အထိပဲ့ကိုတို့ကဂဂနနာတတီချာချာပြပြဝဝနားမလဲဘူးလို့ကျွန်တော်ယူဆမိတယ်ဒါတစ်ချက်ပေါ့ ပတွာဆိုတဲ့ကိစ္စကိုလေသူတို့တွေကဂဂနာနာတတီချာချပြပြဝဝနားမလည်ဘူးလို့ကျွန်တော်အဲ့လိုယူဆမိတယ်ဒါကြောင့်မလို့ကျွန်တော်တို့ကထောက်ပြတာဓားတွေဘာဖြစ်လို့ထောက်ပြနေရလဲဆိုတော့ငါတို့ဘာသာရေးဆရာတွေမာတာမပြောပါနဲ့မပြောချင်နေတူတူတိတ်တိတ်နေပါဖွက်ထားပါဓားဒီအမျိုးသားကြီးကိုချစ်တာမဟုတ်ဘူးဓားဒီတာသနာကိုချစ်တာမဟုတ်ဘူး သာသီဒီ न ကိုချစ်တာမဟုတ်ဘူးဒါသီကိုရမ်အန်ကိုချစ်တာမဟုတ်ဘူးဒါသီအစ္စလာမ်ကိုချစ်တာမဟုတ်ဘူးကျွန်တော်တအားထောက်ပြနေတာဘူးလူအခွင့်ရေးအရာမိမိใจနှစ်တက်တဲ့လမ်းကြောင်းပေါ်မှာမိမိတွားလို့ရတယ်ဒါပေမဲ့토နီသူသွားပဲလူအခွင့်ရေးအရာလူတွေရက်တိတာကိုမိမိ ਨੇ ရက်တိမှုခြင်းမတူရခေါမလားဆိုပြီးတော့ရံဖြစ်ခွင့်လည်းမရှိဘူးအခုကျွန်တော်တို့ဗမာပြည်မှာက ဒီ old man အုတ်စုတွေက old man အနောက်လိုက်တဲ့သူအများစုကဘာလို့လဲဆိုတော့သူတို့ ਨੇ မတူရင်အများကြီးယန်သူလို့ပဲသူတို့လူတွေကိုတတ်မှတ်တယ်။ဘာဖြစ်လို့လဲဆိုတော့အကူပြဿနာကကြည့်လာပြဿနာကိုကျွန်တော်ပြောမှာ။ဒါကကျွန်တော်လာမြင်တယ်မမြင်ဘူးကျွန်တော်လက်မပြောချင်ဘူးဗျာ။ဒါပေမဲ့ကျွန်တော်ယုတ်တိရှိမရှိဆိုတာကိုလူတွေစဉ်းစားရအောင်ကျွန်တော်ပြောတာပါ။တစ်ဖက်ကဘာပြောလဲဆိုတော့လာကိုမြင်တယ်။ဒါကလာမြင်တယ်မမြင်ဘူးဆိုတာကဒါက ခလာနခဗေဒဒီမိုးလေးဝါတပိုင်းဆိုင်ရာပညာရက်နေဆိုင်တယ်ဒါရှုတော့တစ်ခုပေါ့နောက်တစ်ခုကဒါကျွန်တော်ကျွန်တော်တို့ရဲ့လူအခုလူအများစုပြောနေတဲ့ရိုးရာအစင်လာအစင်လာကြီးမားတယ်ဆိုတာအစင်လာဆိုတာကလူတိုင်းမှာလူမျိုးစုတိုင်းမှာရှိတယ်ဒါပေမဲ့ချမ်းမြေကုရာန်နဲ့တွားတိုက်တဲ့အခါကြချင်းရယ်ခရက်ရှ်ဖြစ်တဲ့အခါကြချင်းရယ်ဒီအစင်လာတွေ ဆရာသမားဆိုတဲ့ဇာတာတွေမိဘဆိုတဲ့ဇာတာတွေကိုဆွန့်ပြစ်ရတယ်။ကျမ်းမြတ်ကုရအန်ကိုလိုက်နာရမယ်။အတင်းတီကျမ်းမြတ်ကုရအန်ကိုယုံကြည်တော်မူတရားဖြစ်လို့ရှင်။အတင်းတီကျမ်းမြတ်ကုရအန်ကိုယုံကြည်လက်ခံတော်မူတရားဆိုလို့ရှင်ရယ်။ဘယ်သူဘာပြော့ပြော့ကျမ်းမြတ်ကုရအန်ကတားမြစ်ထားလို့ရှင်ဒီအရာကိုလုပ်လို့မရဘူး။ဘာဖြစ်လို့ကျွန်တော်ဒီဇာတာပြောလဲဆိုရင်ကျွန်တော်တို့မွေးကတည်းကကြီးလာတယ်။ကျွန်တော်ဆိုရင်ပလိဆရာတိုင်းဝိုင်းမှာကျွန်တော်ကြီးလာတာ။ကျွန်တော်ဒီဇာတာတွေလည်းခဏခဏကျွန်တော်ပြောတယ် ခแหนးပြ ure, ီ a, းတော oda, ့လဲပြ ano, ano, le, ch ano, ch ab ne, ောတယ်ရွဲပြီးတော့လဲပြောတယ်အတီလဲပြောတယ်အမျိုးမျိုးပြောတယ်ဒါကအခုဒီသာကတော့နောက်ဆုံးတဏီကျွန်တော်ရဲ့ဟိုဘယ်လိုကမလဲအကောင့်ဆုံးဖြစ်မဲနီးတဏီပေါ်ဒါဒါနောက်ဆုံးပြောချင်းဖြစ်တယ်လို့ကျွန်တော်ထင်တယ်ကျွန်တော်ယူစားတယ်နောက်လဲမပြောမိအောင်ကျွန်တော်ချိုးစားပါမယ်ဒီကောင်ဒီဒီပါလာရဲ့ကိစ္စတွေပါလေဒါပဲဘာဖြစ်လို့အခုပြောနေရလဲဆိုတော့ဦးမက်ကိုပြုတ်ခွဲအောင်လှုပ်နေတာသူတို့ပဲပထမကဘာပြောလဲဆိုတော့နိုင်ငံရေးအခြေအနေတိုင်းပြည်အခြေအနေရောက်ငါတို့ကအစ်လှုပ်မဲမလှုပ်ဘူးဟာအစ်ကိုပွဲမဲလှုပ်ကြနဲ့ ပီဒူတွေကိုဂျမအာတားတွေကိုမွတ်စလင်လူဒူတွေကိုဘာပြောလဲဆိုတော့အစ်ကိုပွဲမလောက်ကြပါနဲ့ပွဲမခံကြပါနဲ့ဆိုပြီးတော့တားတယ်။ပီဝါတော့ဒီမွတ်စလင်တွေကအစ်ပွဲတော့မလောက်ရတည်ဘူး။အဲ့ဒီလူကြီးဆိုတဲ့သူတွေခေါင်းဆောင်ဆိုတဲ့သူတွေနေရာယူထားတဲ့သူတွေကဘာလောက်ကြလဲဆိုတော့ပွဲလောက်တယ်။လာပွဲလောက်တယ်။လူငယ်တွေကအစ်ပွဲမလောက်ရတည်ဘူး။အပေါ်ကလူကြီးတွေကလာပွဲလောက်တယ်။အဲ့တော့ထားပါတော့ အဲ့တော့ဟိုမှာမြိတ်မှလာမြင်တယ်ပြောတယ်အဲ့တော့ဟိုကရှဟာဒတ်ပီးရအဲ့တော့အိုလ်မာကပြောတယ်ဒါကအထာမမြောက်ဘူးပြောတယ်ထားပါတော့နောက်တစ်ဖက်ကဗာပြောလဲဆိုတော့ကျွန်တော်တို့ကဖတ်ဝါရယက်တီတာဒါဆိုရင်ကျွန်တော်တို့ကမေးလာစရာရှိပြီအစ္စလာမမှာမင်းကဖတ်ဝါနဲ့ယက်တီမာလားရှဟာဒတ်နဲ့ယက်တီမာလားကျွန်တော်တို့ကမေးရပြီဖတ်ဝါဆိုတဲ့စကလုံးကလူတွေကိုခြောက်ပြီးတော့လူတွေကိုကြောက်အောင်လုပ်ထားတဲ့ဒီမိုင်းက ဒီလူတွေမှာပဲတာဝန်ရှိတာမို့အဲ့ဒီဖာတော်ာဆိုတဲ့ဇကလုံးကိုကြောက်နေတဲ့ပြည်သူတွေမှာလည်းတာဝန်ရှိ။ဘာဖြစ်လို့ကျွန်တော်ဒီစကားပြောလဲဆိုတော့ကျမ်းမြတ်ကုရန်ရဲ့တွန်တင်ဆုံးမချက်အရာကျွန်တော်ပြောတာပါ။အဲ့တော့သူတို့ကတာဝန်ယူမယ်ပြောတယ်၊ဟိုလူကတာဝန်ယူမယ်၊ဒီလူကတာဝန်ခံမယ်ပြောတော့ဘယ်သူမှဘ누구ကိုတာဝန်ခံခွင့်မပေးတာဘူး။ကျွန်တော်ခဏခဏပြောတယ် ခင်များတို့ကျွန်တော်တို့ကကုသဝုံကိုကိုယူရမှာချမ်းမြာကုရအန်ကခင်များတို့ကျွန်တော်တို့ကိုတွင်တွင်ဆုံးမထားပြီတာခင်များတို့ကျွန်တော်တို့လူတွေမြင်အောင်တမန်တော်တွေလည်းပို့ခဲ့ပြီ။အဲ့တော့ခင်များတို့ကျွန်တော်တို့လက်ထက်မှာတမန်တော်မလိုတော့ဘူးဆိုလို့အလာကကျွန်တော်တို့ခင်များတို့ကိုတမန်တော်မပို့သေးတာ။ခင်များတို့ကျွန်တော်တို့အတွက်ဒီချမ်းမြာကုရအန်ဒီလုံလောက်ပါတယ်ဆိုပြီးအလောင်းရှင်များကခင်များတို့ကျွန်တော်တို့ချမ်းမြာကုရအန်ကိုချပေးထားတာ။အကယ်၍ချမ်းမြာကုရအန်နဲ့မလုံလောက်ဘူးဘယ်နဗီလိုလဲဆိုရင်ခင်များတို့ကျွန်တော်တို့အလာကနဗီကိုချ ပေးလိုက်ဖို့ထားပါဒီကိစ္စကလေးပြောရင်အများကြီးကြဲ့ပြရမယ်အဲ့တော့ဘာလို့လဲဆိုတော့ငငယ်ကလေးအာကျွန်တော်တို့ကြီးပြင်းလာတာပလိစယာတွေတရားဟောတဲ့ကျွန်တော်တို့လည်းနားထောင်တယ်ဘယ်ပလိစယာတဦးတယောက်မှဒီမွတ်စလင်တွေကိုကျမ်းမြတ်ကုရအန်ကိုလေးလာပါလို့မပြောဘူးမပြောတဲ့အခါကျတော့ကျမ်းမြတ်ကုရအန်ရဲ့အပြစ်လူတွေကမိတ်ဆက်မိမာကိုကျမ်းမြတ်ကုရအန်ကိုလန်မိမာကိုဖတ်မိမာကိုတီမိမာကိုဒီလူတွေကတော်တော်ကြောက်နေပုံရတယ်ဘယ်လူတွေလဲဒီငါးဖွဲကားလူတွေအဲ့ဒီခေါင်းဆောင်เนี่ยလူတဲ့သူတွေ ယူတာဖြူစင်စစ်မှန်တဲ့အာလီမတွေကတော့ကျွန်တော်တို့အတိုင်းဝိုင်းတွေမှာကျွန်တော်တို့ရဲ့အနီးအနားတွေမှာအများကြီးရှိပါတယ်စစ်မှန်တဲ့အာလီမတွေစစ်မှန်တဲ့မူလဝီတွေပြီးသူတွေကိုမွ슬င်တွေကိုဟာဒါရီယာဖြစ်ချမ်းမြတ်ကုရန်ရဲ့အဆိုဆုံးမနဲ့မကိမ့်ညီဘူးဒါရီယာတို့ဖြစ်ချမ်းမြတ်ကုရန်ရဲ့ဆိုဆုံးမတွေနဲ့မကိမ့်ညီဘူးဒါရီယာတို့ဖြစ်မလောက်သိမ့်ဘူးဒါရီယာတို့ဖြစ်ချမ်းမြတ်ကုရန်မှာဒီလိုပြောတယ်ဘယ်နေရာမှာဘယ်ပုံစံပြောထားတဲ့မင်းတို့ကနေလိမ့်လာအခုအိုလ်မာရဲ့ဘေးနားမှာပညာတတ်တွေအများကြီးရှိတယ်ခေတ်ပညာတတ်တွေ ဒါပေမဲ့ဒီအစွဲလန်းကိုဒီပညာကမကြုံနိုင်ဘူးဖြစ်နေ။ဘာပြောလို့လဲဆိုတော့အခုနကကျွန်တော်ပြောတဲ့ဟိုအာလင်ကဟိုဘဲမူမတိစက်ကဘဲမူဖီစက်ကဘယ်လိုတာဝန်ယူရလဲဆိုတော့ဘယ်လိုတာဝန်ယူရမှာလဲမင်းက။ဒီလူကထားပါတော့အခုဟိုจาราပရီနီအင်းနေจาราပရီနီအင်းနေကို तू ကဝါရှောင်းခိုင်းတယ်။ဒါဒီအပြစ်ထိုက်တဲ့အလုပ်ဒီအလုပ်ကိုသူတို့ကချမလိုက်တဲ့ဓမ္မတတ်ချမတဲ့ဖတ်တော်ါပေါ့။ဖတ်တော်ါဆိုတဲ့စကလုံးကိုပြည်သူတွေနားမလဲတဲ့ခါကြတော့ကြောက်။ တွားစတတေ််ဖားတ်မိးအဖ်ငင်ာလကလးမမတတ်အမော်ပောမေ်းကာမာာစလအတတတ်သ်သအတ်လ်တတရ်မာမတတ်တာအပေအတာ်မားမြ်မတတတသတ်သတတတတသတတတမးပေပြ်။ မင်းတို့အမဲကိုမနာခံပါဦးပဲမင်းတို့ကကြောက်မင်းတို့အမဲကိုနာခံမှုပဲမင်းတို့ကဖတ်တော်အရရက်တီတဲ့အဲ့တော့ထာခုနကလို तू တာဝန်ယူတယ်တာဝန်ခံမှုဆိုတာကဖတ်တော်အเจ้าဖတ်တော်နဲ့ရက်တီတဲ့သူတွေအเจ้าကျွန်တော်နည်းနည်းအရင်ဆုံးပြောလိုက်မယ်အဲ့တော့ဖတ်တော်အရရက်တီတဲ့ဆိုတော့တောက်ချာနေအေးလုတ်တဲ့အခါကျတော့ဘာပြန်ပြောလဲဆိုတော့အိုလ်မာကတာဝန်ယူမှုတာဝန်ခံမှုမရှိတာလို့အိုလ်မာရဲ့ထောက်ပြတယ်ဒါတွေကဘာလဲတလားခေါင်းဆောင်နောလုလား ဘီဒူရေကိုမျက်မှန်စင်းတက်ပြီးတော့ကောက်ယူကြ။ဘဒူလဲဆိုရင်တဲ့တဲ့ပြောရင်မူမတိစအာလီပဲ။အိုလ်မာက"တူကအိုလ်မာကိုဘာဖြစ်လို့ဝေပန်လဲ"ဆိုတော့"တူပဲပြောတယ်အိုလ်မာကတောက်ချာနေအဲလုမဲဆုံးဖြတ်ချက်ကို"တဲ့"ဖာတော်ာအ야တူတို့ရက်တီတယ်"တဲ့။အကယ်၍အိုလ်မာကဆုံးဖြတ်တာမှန်တယ်ဆိုရင်မင်းအိုလ်မာကိုဘာမှဝေပန်စရာအကြောင်းမရှိဘူး။ဟုတ်ပြီလား။ ပြေတော့ဗာပြောလဲဆိုတော့ဒီတောက်ကြနေမှာပဲတာဝန်ယူမှုတာဝန်ခံမှုသူကအပြည့်အဝရှိတယ်ဆိုတော့ကြဲကောင်းပြီတောက်ကြနေအေလောက်တာမှန်းတဲ့တာဝန်ယူမှုတာဝန်ခံမှုရှိတယ်ဆိုတော့ဒီတောက်ကြနေအေလောက်တာကျရာပီနေဝါရှောင်ထားတဲ့ကိစ္စကိုဒါအပြစ်ထိုက်ပါတယ်ဆိုတာကိုမင်းကတာဝန်ယူတယ်ဆိုတော့လူတွေအတော်များများဝါရှောင်လိုက်ပဲထားပါတော့အဲ့ဒီဝါရှောင်တဲ့အပြစ်ကိုမင်းက ကဲမဆိုတော့မင်းကဒီအပြစ်ကိုခံတယ်မခံဘူးဆိုတော့ကိုမင်းတိဝိုင်းရင်မင်းကိုကပန်အာစားမှဒီအပြစ်ကပေးတယ်မပေးဘူးဟာရှာမှမင်းကိုဒီအပြစ်ပေးတယ်မပေးဘူးဆိုပြီးတော့မင်းနဲ့သူတခြားလူတွေပါလိုက်ပြီးတော့သေးတီးပြီးတော့မှတာဝန်ခံတာဝန်ယူရတဲ့အာလီကသူ့ကိုအလာကဒီအပြစ်ပေးပါကြောင်းဆိုပြီးတော့မတ်တန်တီးပြီးတော့လူလောကကြီးတွေကိုပြန်လာပြီးတော့လူတွေကိုပြန်ပြောပြရမှလားဟဲ့ဟုတ်ပါတယ်ဘယ်နှစ်ဘယ်ရဲ့2021ခုနှစ်မှာအာလီကဘလို့ပြောလိုက်တာပေါ့ ဟုတ်လားမူမတီစာအလီကဘယ်လိုပြောလိုက်တာရောင်နဲ့ကပလီရှားကဘယ်လိုတာဝန်ယူမှုဘယ်လိုတာဝန်ခံမှုရှိတယ်ဆိုတာကိုပြောလိုက်တဲ့အတွက်ကြောင့်မလို့ဟာ तू တည်ပြီးတဲ့နောက်ပိုင်းမှာကေဘာရာဇပ်ကဘယ်လို तू ကမန်လို့ဘယ်လိုလွတ်သွားပါကြောင်ဟာ तू ကမာလို့ဘယ်လိုအာဇပ်တွေကဘယ်လိုထိကြောင်ဆိုတာကိုလူတွေကမတန်းတင်ပြီးတော့လာပြီးတော့ဒီလူလောကကြီးကိုလပြောင်းပြောရမှာလားလာပြီးတော့ပြန်ပြောရမှာလားမင်းတို့ကတာဝန်ခံမှုတာဝန်ယူမှုဆိုတာကဘာကိုပြောတာအဲ့တော့အဲ့ဒီမှာဘာကိုတော့ပြန်ရှိပြန်လဲဆိုတော့ အလားစူရာနံပါတ်2အာရ်နံပါတ်165 166 169မှာခင်ဗျားတို့လေ့လာပါခင်ဗျားတို့ကျွန်တော်တို့မွတ်စလင်တွေရတာဝန်ကိုဘယ်သူမှယူလို့မရပါဘူးဘယ်သူမှယူလို့မရပါဘူးဒီဃောင်းဆောင်နေမာရာကိုဃောင်းဆောင်မာရာကိုခင်ဗျားတို့ကျွန်တော်တို့မှာကျမ်းမြတ်ကုရန်ကတာဝန်ပေးထားတယ်ဟုတ်ပြီလားစူရာနံပါတ်2အာရ်နံပါတ်165 166 169မှာ ကျွန်မရောလေ့လာပါကျွန်မအင်္ဂလိပ်ဘာသာစကားတတ်လို့ရှင်အင်္ဂလိပ်ဘာသာနဲ့ကျမ်းမြတ်ကုရအန်ကိုလေ့လာပါဗမာလိုတတ်ရင်ဗမာလိုလေ့လာပါအဲ့တော့ဒီပြည်သူတွေကကုရအန်ကိုသိသွားမှကိုကုရအန်ကိုမြင်သွားမှကိုဘာဖြစ်လို့ဒီလူတွေကကြောက်နေကြရတယ်ကျွန်တော်နားမလဲရကျွန်တော်ထပ်ပြီးတော့မူချိုးမြစ်ချိုးတွေကျွန်တော်မပြောချင်ဘူးဗျကျွန်တော်တို့ကပြောတတ်တယ် ကျွန်တော်သိတယ်ကျွန်တော်ဒီလူဘိန်းဈားထဲမှာလူဘိန်း196ဟုတ်လား64ကိုတာမက64ဈားထဲမှာနေနေတယ်ဆိုတာကိုကျွန်တော်သိတယ်64တာမက64ဈားထဲမှာကျွန်တော်နေနေတယ်ဆိုတာကိုကျွန်တော်သိတယ်လူဘိန်းတိုင်းရဲ့မိကုန်းကိုကျွန်တော်လိုက်ဖြည့်လို့ရှိရင်မဖြစ်တဲ့ဆက်ပလင်ကကျွဲဖြစ်မှာဆိုင်လေဖြစ်မှာမဟုတ်ဘူးဒီကောင်နေဘရောမှလည်းကြီးမှာမဟုတ်ဘူးသူကိုကိုကိုဟိုလာလောက်တာကာတာကိုကိုကိုကာရာတာကိုကိုကိုပြုတ်ပြင်းပြောင်းလဲခြင်းတဲ့စိတ်ကိုမရှိတာအဲ့တော့မရှိတဲ့အခါကျတော့ ကွာသူကတော့သူမပြပြမပြောင်းလဲတဲ့အခါကျတော့ဘလို့မှဒါကြီးကအမှန်ကိုမမြင်နိုင်ဘူးအဲ့တော့လီလိုမျိုးပြီးအခုကနာပုံစံမျိုးဒီကောင်းဆောင်တွေကကြံမြောက်ခရာရရနော်ဒီကောင်းဆောင်တွေကမားတာကိုကျွန်တော်တို့ကမထောက်ပြဘူးဆိုလို့ရှိရင်ဒါဒီကျွန်တော်တို့မှတာဝန်ရှိနောက်တစ်ခုကျွန်တော်ပွင့်ပွင့်လင်းလင်းကျွန်တော်ပြောခြင်းနဲ့ဘာသာရေးအဖက်ငါဖွဲကိုအများကြီးလေကျွန်တော်ပြောခဲ့တယ်ခင်များတို့ကိုကျွန်တော် ဟာရမီဆိုင်နဲ့ပြောနေတာမဟုတ်ဘူးမွ슬င်တွေကလည်းကျွန်တော်ဟာရမီဆိုင်နဲ့ပြောတာမဟုတ်ဘူးကျွန်တော်အညိုးနဲ့ပြောတာမဟုတ်ဘူးကျွန်တော်စေတနာနဲ့ပြောတာပဲကျွန်တော်သားရင်းအညိုးတီးထားတဲ့သူတယောက်ခင်ဗျားတို့ကိုမကြင်တဲ့လူမြင်မြင်သမားကိုအပြစ်ပြောနေတဲ့သူတယောက်ဆိုရင်ခင်ဗျားတို့ဘာသာရေးအဖွဲ့၅ဖွဲ့မှာជីမာတဲ့အားနဲ့ချက်တစ်ခုရှိတယ်ជីမာတို့အားနဲ့ချက်တစ်ခုရှိတယ် အဲ့ဒီအားနာချက်ကိုကျွန်တော်အခုထောက်ပြလိုက်ရင်ခမားတို့နဲ့စစ်တပ်နဲ့အကောင်အကြီးကြီးတက်လိုက်မယ်ခမားတို့နဲ့မဘာသာတွေနဲ့အကောင်အကြီးကြီးတက်လိုက်အဲ့ဒီခါကျရင်ဘာဖြစ်လာမလဲဆိုတော့ဗမာမွတ်စလင်တွေဒီထက်ကိုပို့ပြီးတော့မျက်နှာငဲ့တာကျွန်တော်တို့ဗမာမွတ်စလင်တွေဗမာပြည်ထဲမှာရှိတဲ့အစ္စလာမ်ဘာသာဝင်တွေကဒီထက်ကိုပို့ပြီးတော့မျက်နှာငဲ့လာမယ်ဘာလဲဆိုတော့ခမားတို့အဖွဲ့အစည်းအကြောင်းခမားတို့တိ วีซ่าကအကိုကျွန်တော်သေသေးချာချာလိလာပြီးတော့ကျွန်တော်ပြောနေတာကျွန်တော်ဟာရမီဆိုင်နဲ့ကျွန်တော်မလုပ်ဘူးကျွန်တော်ဒါခင်များတို့ကိုအပရုဖ်ပြတာတတ်သေးပြတာကျွန်တော်ဒီခင်များတို့ဘာသာရေးအဖွဲ့ငါးဖွဲ့ကိုမွတ်စလင်တွေအတွက်ဂျီဒူတွေအတွက်တာဝန်ယူပါတာဝန်ခံပါအပြုသဘောဆောင်ပါဒီမွတ်စလင်တွေကခင်များတို့ကြောင့်မျက်နှာမငငယ်စေနဲ့ ခင်မ so, ျားတို့ပြောင်းနေတဲ့အိပ်ပွဲတော့မလုံနဲ့ပြောနေတာကိုပြည်သူတွေဗာပွဲမှမလုံသေးဘူးခင်များတို့လူကြီးဆိုးသူတွေခေါင်းဆောင်ဆိုးသူတွေအပေါ်မှာလာပြသနာလာပွဲလုံးနေတယ်ခင်များတို့ကိုခင်များတို့တိပါဗာပြင်းတို့ကျွန်တော်ဒီစကားကိုခနာခနာကျွန်တော်ခင်များတို့ကိုကျွန်တော်ထောက်ပြနေတယ်အဲ့ဒါကိုခင်များတို့ရဲ့အားနဲ့ချက်ကိုကျွန်တော်ဒီလိုတစ်ချက်တော့လိုက်ရင်အခုခင်များတို့နေစရာနေရာမရှိဘူးဖြစ်သွားမယ်ဒီဘာသာရေးဖွဲ့ငါးဖွဲ့ ဘာသာရေးအဖွဲ့၅ဖွဲ့လုံးကျွန်တော်ပြောတာနော်မွတ်စလင်အမိခံတဲ့ဘာသာရေးအဖွဲ့၅ဖွဲ့လုံးကျွန်တော်ပြောနေတာတီတီချာချာကိုကျွန်တော်လေးလာပြီးတော့ကျွန်တော်ပြောနေတာခင်ဗျားတို့ကဟိုဖာစာဖလာဘယ်လိုနှချမ်းကွဲတဲ့ဗမာမွတ်စလင်ကွန်ဂရက်ကဘယ်လိုဖြစ်တဲ့အဲဒီကနေကျွန်တော်ဆမပြောနိုင်ဘူးအဲဒီကနေကျွန်တော်ဆမပြောနိုင်ဘူးခင်ဗျားတို့ရဲ့အဖွဲ့စည်းတွေကိုခင်ဗျားတို့သိကြကိုစီကိုစီ၅ဖွဲ့လုံးကိုပြောနေတာခင်ဗျားတို့အဖွဲ့စည်းတွေကိုခင်ဗျားတို့သိကြ ကျွန်တော်ခင်များတို့ကို حرامi ဆိုင်းနေကျွန်တော်ပြောနေတာမဟုတ်ဘူးအညိုးအတီးနဲ့ပြောနေတာမဟုတ်ဘူး။ဟိုမှာကျွန်တော်နဲ့ပတ်သက်တဲ့ဘသူကနေရာမရလို့ခင်များတို့ကိုကျွန်တော်အဲ့ဒီဇကားလေးကိုကျွန်တော်ပြောနေတာမဟုတ်ဘူး။ကျွန်တော်တို့ကခင်များတို့ကိုဘယ်လိုလူတွေကိုနေရာပေးပါလဲကျွန်တော်မပြောဘူး။ကျွန်တော်ပြောနေတာကလောက်ရတဲ့သူတွေပညာတတ်တဲ့သူတွေလူငယ်တွေကိုခင်များတို့ကိုလမ်းပေးဖို့ပြီးသူတွေကိုမြေလုံးဖွင့်ပေးဖို့ကျွန်တော်ခင်များတို့ကိုပြောနေတာ။ပြီးဒီပြီးသူတွေကိုကျမ်းမြတ်ကုရန်နဲ့မိုက်ဆက်ပေးဖို့ အဂူချလို့ရူပမာမု슬မင်တွေဘဝကဘာဖြစ်နေလဲဆိုတော့လူများကိုတောင်ပြောတာရုပ်ထုကိုကိုရဲတယ်ဆိုပြီးတော့ဟိုရုပ်ထုကိုကိုရဲတဲ့သူတော်မှာတစ်ရက်တစ်ခါနှစ်ရက်တစ်ခါလောက်မှာဖျားဆင်းမှာပန်းအိုးလေးပါလေးသေးတယ်ကျွန်တော်တို့မု슬မင်တွေရဲ့ဘဝကဘာဖြစ်လဲဆိုတော့အဲ့လိုဆင်ပေါ်မှာပဲဖျားဆင်းတကယ်လို့ဆင်ပေါ်မှာပဲစာမြတ်ကုရမ်ကိုထားရတယ်အချိန်တိုင်းပြုံအောင်တတ်တောက်လာတမတောက်လာမသိဘူးစာမြတ်ကုရမ်ဘာပြောလဲဆိုတော့တို့ကမလေးလောက်လေးလာတဲ့သူတွေကြီးလဲခင်ဗျားတို့ဘာပြောလဲဆိုတော့ကာဖေးတွေမိုင်လိုတွေအိုဘာတင်းနေခင်ဗျားတို့ရှောက်ပျော်ခင်ဗျား ကျားဒီမွတ်စလင်ကိုမိလိုက်မွတ်စလင်အိမ်မှာမွေးတာတဲ့ခွေးတွေကြက်တွေနွားတွေ ሁሉ တောင်ခင်ဗျားမိလို့ရတယ်မွတ်စလင်မှာတကက်တန်းပြုပြင်ဘာလို့ပြောမလဲမွတ်စလင်မှာတကက်တီချခိုင်မှာတီချရေရာတဲ့မပြောင်းမလွဲမွှေ့တဲ့အရာတခုပြဆိုတာကျမ်းမြတ်ကုရမ်ပဲဒီကျမ်းမြတ်ကုရမ်ကြီးကဒီလက်ထံမှာရှိပြီးတော့ဒီကျမ်းမြတ်ကုရမ်ကိုပြီသူတွေလေ့လာမှာကိုခင်ဗျားတို့အရန်ကိုကြောက်အဲ့တော့ခင်ဗျားတို့ကဒီနေရာလေးမှာထိုင်ပြီးတော့ ကိုချိုးရှာတယ်ကိုချိုးရှာတယ်ဒါကျွန်တော်စဉ်းစားပြီးတော့လူကြီးတွေရဲ့ဆုံးမတဲ့ဇာတ်ကြီးလေကျွန်တော်နားထောင်ပြီးတော့ကျွန်တော်ပြောတယ်မော်လားခဏခဏကျွန်တော်တို့မှဟာလာဒီကျွန်တော်ကဘရောမမူလူကြီးအားလုံးကိုကျွန်တော်မပြောဘူးမူဖတီအားလုံးကိုကျွန်တော်မပြောဘူးအာလင်အားလုံးကိုမပြောဘာဖြစ်လို့လဲဆိုတော့ကျွန်တော်ကလေကျွန်တော်မှလည်းဒီမူလူကြီးဆရာတွေအာလင်ဆရာတွေမူဖတီဆရာတွေကျွန်တော်မှလည်းရှိတယ်သူတို့ကလည်းကျွန်တော်ကျွန်တော်ခဏခဏမကြခဏဆုံးမတယ်ဇာတ်ကိုအဆင်ပြေတယ်လို့ပြောလို့ပြောတယ်အဆင်ပြေအောင်ပြော ဟာလ e at nice, ာလူတွေနားဝင်အောင်ပြောမင်းရဲ့မင်း manned တယ်ဆိုတော့စိတ်ကိုခနာဖေတာလူတွေနားဝင်အောင်ပြောဖို့လိုတယ်ကျွန်တော်အစင်အပြေအောင်အသက်နိုင်ဆုံးကျွန်တော်စကားကိုထိန်းထိန်းပြီးတော့ကျွန်တော်ခင်ဗျားတို့ကိုကျွန်တော်ပြောပြခင်ဗျားတို့ခုနကပြောသလိုကျွန်တော်တာလင်းခင်ဗျားတို့ကိုထက်ပြီးတော့ဟာလာဒီထက်ကိုပို့ပြီးဆူဆူဝါးလုံးရင်ခင်ဗျားတို့ငါးဖွဲကပျောက်သွားလိုက်ဒါပေမဲ့ကျွန်တော်မလုငါးဖွဲကိုဖောက်လိုက်လို့ရသွားရင် တခြ icism, ားမွတ်စလင်တွေအယံမျက်နှာငဲ့မြေအယံမျက်နှာငဲ့မြေကျွန်တော်မပြောချင်ပါဘူးခင်ဗျားတို့တချို့တွေကပြောကြတယ်ဟိုအိုလမာမာဟိုဟာလားကောင်းတဲ့ဆရာတွေရှိတယ်ကောင်းပြီးအိုလမာမာလူ7ခဏရောက်ရှိမြဲတို့မဟုတ်အယောက်20ရှိမြဲတို့မဟုတ်9ရောက်ရှိမြဲတို့မဟုတ်3ရောက်ရှိမြဲတို့မဟုတ်အယောက်20ရှိမြဲအဲ့ဒီမှာရှိတဲ့အဲ့မှာ3လေးកောင်ကမကောင်းဘူးဥမစွာလီမကောင်းဘူးယူဆိုမကောင်းဘူးဂျုံလို့ယူဆိုမကောင်းဘူးစွာလီမကောင်းဘူးဆိုရင်ကောင်းနေတဲ့ပညာရှင်တွေတက်တည်နေတဲ့ပညာရှင်တွေကဘာဖြစ်လို့ဗစပိတ်နေတာလဲဘေးနာမှာ ဒီမကောင်းတဲ့လူတွေကိုဘာဖြစ်လို့နောပေးထားတာလဲဒီနေရာမှာဘာဖြစ်လို့လောက်ပိုင်ခွင်းကိုပေးထားတာလဲဒီနေရာမှာစကားနောက်တစ်ခုထတ်ကြတယ်ဒါဒီဟုတ်မဟုတ်တော့မသိဘူးဒါကျွန်တော်အ ਨੇ ဆုံးကျွန်တော်ထင်တယ်တရမာ90လောက်ထေချာပို့များတယ်ဒါဒါဒီကျွန်တော်လုံမဗမာပြည်အဲ့ဒီအဖွဲဈီးတဲကလူတွေကကျွန်တော်ကိုသတင်းအချက်လက်ပေးတာအဲ့ဒီမြတ်မြတ်အိုလ်မာမှာလာအဲ့ဒီနေရာမှာ ওলমা ก็ณีပြီးတော့ထွက်သွားတဲ့မိုလီရှက်ဖီးဆိုတဲ့လူတောင်ရှိတယ်အဲ့ဒီသူကအဲ့ဒီသူเนี่ย ඕ လ်မာเนี่ยအငိုးတေးတွေရှိရဲ့အတွက်ကြောင့်မလို့နံပါတ်1တချက်နံပါတ်1တချက် ඕ လ်မာဒီအင်မလို့ပါဘူးဆိုပြီးတော့ဆာအရင်ထုတ်လိုက်တယ်လက်လွန့်သွားတယ်ဒီဆာကိုပြန်ယုတ်တင်ရလဲခက်တယ်ကျွန်တော်ပြောပြမယ်ခင်ဗျားတို့ခင်ဗျားတို့ ඕ လ်မာကတကယ်ပဲဂုံတိုက်ခါရှိရည်ယူစုတို့စွာလီတို့ပြောတာဂုံတိုက်ခါရှိတဲ့ခင်ဗျားတို့အဖွဲစီမဟုတ်ဘူးခင်ဗျားတို့လူတွေကိုတိုက်ပြီးတော့ ဟိုအကြီးကြီးလှုပ်မပြနဲ့ခင်ဗျားတို့ကဘမာမွတ်စလင်တွေကဘာပဲဖြစ်ဖြစ်ဟုတ်လားခင်ဗျားတို့ကိုဟိုလာမလုချင်းလို့သားလွတ်ထားပေးတာဘမာမွတ်စလင်ဦးမက်တွေကခင်ဗျားတို့ကဘာဖြစ်လို့ဂုံတိုက်ခအဲ့လောက်မရှိတဲ့အဖွဲ့စီလို့ကျွန်တော်ပြောလဲဆိုတော့ခင်ဗျားတို့တခါစာထောက်တာဟီဂျရီတက်ကရက်မှာတဲ့နောက်ထပ်ခင်ဗျားတို့စာပြန်ထပ်ထောက်တဲ့လာမှာတဲ့နောက်ထပ်တစ်ခေါက်ပြီးတော့စာပြန်ထပ်ပြန်ထောက်တဲ့ရက်မှာတဲ့ ခင်ရိုးအိုလ်မာက statement လေးထုတ်တာတောင်ဟီဂျရီတက်ခရီကိုအပေါက်တဲအောင်မရေးနိုင်ဘူးခင်ရိုးရဲ့အည်ချင်းတွေအဲ့လောက်ပဲရှိတာဗမာမွတ်စလင်တွေမသိဘူးလားသိတယ်တမင်ကိုမပြောတာတမင်ကိုမပြောတာအဲ့တော့ကျွန်တော်ကခင်ရိုးကိုအမုန်းခံခံပြီးတော့ပြောနေတာအမုန်းခံခံပြီးတော့ပြောနေတာအဲ့တော့ပြည်သူတွေကလည်းမလိမ့်ပါနဲ့မူမသိဆဆိုတဲ့သူတွေမူ fti တွေကဘယ်တော့မှလူတွေကိုမလိမ့်ဘူး ကျွန်တော်ပြောတာမဟုတ်လားခင်ဗျားတို့ကျွန်တော်ဒီမွမ်ကြီးနဲ့အခြေလေတားလူတယောက်ကျွန်တော်တို့နာမမွတ်တီတွေပေါ်လွန်းလို့ဒီလိုဒီခက်ဒီခါမွတ်တီကျွန်တော်ပြောတာမဟုတ်ဘူးလွန်ခဲ့တဲ့ည3000လောက်ကမွတ်တီတွေကိုကျွန်တော်ပြောနေတာလွန်ခဲ့တဲ့ည3000လောက်ကမွတ်တီတွေကိုကျွန်တော်ပြောနေတာဗမာပြည်မှာမွတ်တီဆိုတာလက်ညှိုးခြိုးပြီးယူလို့ရတဲ့အချိန်ကလေးဟိုကကျွန်တော်တို့ကျွန်တော်ရဲ့ပတ်ဝန်းကျင်မှာမွတ်တီတွေအများကြီးပဲအဲ့လိုမွတ်တီတွေတကယ်ယေချင်းရှိတဲ့သူတွေကမွ슬င်တွေကိုမလိမ့်ဘူးဦးမတ်ကိုမလိမ့်ဘူး ပြေတူကိုမလိမ်ဘူးအခုလိုအချိန်မှာခင်ဗျားတို့ဒီ move ဒီလားမူမတိစဆာဆိုလားမင်ဘယ်ဘာမှာသွားပြီးတော့မင်ဘယ်ရှစ်မှာသွားပြီးတော့တောက်ချာနေကြီးခင်ဗျားတို့ဗျမ်းပရာတွေပြောနေတယ်ခဏတောက်ချာနေအိတ်လုတာမန်နေတဲ့ခဏအိုလမာကိုဝေပန်မြန်ပြီးတဲ့တောက်ချာနေအိတ်လုတာမှန်လို့ရှိရင်မင်းတို့ဘာမှအိုလမာကိုဝေပန်ကြအောင်မရှိဘူးအဲဒါကြောင့်မလို့ဒီအိုလမာအနောက်လိုက်တဲ့သူတွေရောဒီ move ဒီအနောက်လိုက်တဲ့သူတွေရောခုနကပြောတဲ့ဆိုတာနက်အ aya number 165 166 169အ aya GP ดูတွေလည်းအပြစ်ထိုက်တယ်မရောလေးလည်လာပါကိုဟာကိုလည်လာကျွန်တော်ကတော့ခမားတို့ကိုဖာတော်လည်းမပေဘူးအိုဖေးနီယာလည်းမပေဘူးဓမ္မတ်လည်းမပေဘူးကိုဟာကိုလည်လာကျမ်းမြတ်ကုရ်အန်ဒီလူသားအားလုံးအသွဲ့ဖြစ်တယ်လူသားအားလုံးအသွဲ့ guide line ဖြစ်တယ်အဲ့တော့ကျမ်းမြတ်ကုရ်အန်ကလူတိုင်း ਨੇ စိုက်တယ်လူတိုင်းလည်လာခြင်းရှေ့ငါပြောသူလို့မန်တယ်ဆိုတဲ့ပုံစံမျိုးတော့မဟုတ်ねကျွန်တော်ဒီစကားတွေခဏခဏပြောပြီခမားတို့ပညာတင်ခဲ့တဲ့နိုင်ငံ ਆਂ ကလည်းကဘာမှာစံနမူနာပဲပါကစ္စတန်တို့အိန္ဒိယတို့ဆိုတာကဟုတ်တယ်မလား กบาวမှာบလူထိထိเจနိုင်ငံနေအဲ့ဒီနိုင်ငံတွေရကနေပြီးတော့ကဘာကြီးကိုဖုံးဖြိုးတို့တတ်တာအရလပအော်လုပ်နေတာခမားလဲအိန္ဒိယတော့ပါကစ္စတန်တော့ဆိုတော့တော်ရုံလူចောင်းမထိုင်နိုင်ဘူးတော်ရုံလူကျွန်တော်တို့အမေရိကန်ဆိုရင်ခမားလဲအမေရိကန်စာအုပ်တွေနေတန်းစီနေတာပါကစ္စတန်တော့အိန္ဒိယတော့မှာចောင်းတတ်တတ်ဖို့အားအင်္ဂလန်တော့ပါတော့ခမားလဲဒီမှာကျွန်တော်တို့နီရောက်မှာနီရောက် City မှာ Islamic University ဒီမှာတခုရှိတယ်ခလေးကိုသူငယ်တန်းကနေဘာမှလိုပြောရဲသားប៉တော့កៃតាក៏နေပြီးတော့ចောင်းထားလို့ရှင် တလတနစ်ကိုเจ้าစရိတ်တပေါင်းပေးရတယ်ဒေါ်လာတပေါင်းပေးရတယ်တနစ်ကိုနော်เจ้าစရိတ်ဒေါ်လာတပေါင်းပေးရတယ်အဲဒီမှာဘာတွေသင်လဲဆိုတော့ဒီကုရ်အန်တစ်ခုကိုဗဟုပုဖြစ်ပြီးတော့ကုရ်အန်စိုင်းစ်တို့ကုရ်အန်မက်တို့ဒီလိုကုရ်အန်ကုရ်အန်တအုပ်တွေကနေပြီးတော့ကျမ်းမြတ်ကုရ်အန်တအုပ်တွေကနေပြီးတော့ဘာသာရက်တွေကိုဒီလိုခွဲထုတ်ခွဲထုတ်ပြီးတော့သင်တယ်ဒီမှာဒီမှာရှိတယ် အဲ့တော့ခင်ဗျားတို့ကပါလို့လဲဆိုတော့ဟိုလွန်ခဲ့တဲ့နှစ်ပေါင်းဘလောက်ကဘယ်လိုဘာသာပြန်လာတဲ့ဟာတွေကိုခင်ဗျားတို့ကယူလာမယ်ဆက်မပြောတော့ဘူးဆက်မပြောတော့ဘူးဒါအထိကျွန်တော်ဂယုဏဆိုင်နဲ့ကျွန်တော်ပြောတာအဲ့တော့နောက်တစ်ခုမအားဆက်တဲ့ဟာတစ်ခုပြောမယ်ဟိုကျွန်တော်တည်းမှဒီဘာသာရဲ့ကြီးစားတဲ့ဘာသာကြီးကျွန်တော်ပြောလို့ဝင်မှန်းလို့ရှင်းရလေကိုကိုကိုဝင်ပြောမှန်းဆိုရင်ပေါ့လာပြီးတော့ comment ပေးမယ်လို့ဘာလို့냐ဆိုတော့ကိုကိုကိုအရင်စင်သာငါလူကြီးလေးပဲဘလောက်ရှိပြီလဲ ငါအခုအန်နာဝါရေးလိုက်တဲ့ comment မှာတွားပြီးငါ comment ပေးလိုက်မယ်အန်နာဝါရေးလိုက်တဲ့ statement အောက်မှာ comment ပေးမယ်ငါဘဝကတည်းကလမ်းမြင်မှုပြီးလားငါဘဝဓာတ်တိုင်မြင်မှုပြီးလားငါចောင်းမြင်မှုပြီးလားငါ ARB ចောင်းမြင်မှုပြီးလားငါ Quran နားလည်ပြီလားငါပညာရှင်မြင်မှုပြီးလားငါဘဝငါបာតិပြီးပြီလေအရောက်ဆိုရပြီတစ်ချက်ပဲကျွန်တော်ပြည်သူတွေတို့ထောက်ပြမယ်အများကြီးမကြည့်နဲ့ခင်ဗျာဗမာနိုင်ငံရဲ့အိမ်ကြီးချင်းနိုင်ငံတိုင်းကိုကြည့် ခေါ်တဘာဒပဒပကိုခေါ်တဘာပြောလို့ရှိရင်ပလိရှာကခေါ်တဘာဘာပြောလဲဆိုတာကိုကိုရန်ကဘာပြောတယ်ဆိုတာကိုပလိရှာအီမာမ်ကနေပြီးတော့ဒီပြည်သူတွေတပတ်ကိုတစ်ခါတစ်ခါဘလို့ပို့ချတယ်ကျွန်တော်တို့ကခမားတောက်ကြနေတရားဟောလိုက်လို့ရှိရင်ဘဲဟာဇရတ်ကမဟာဗူအလောင်းရှင်မြတ်ကငါတို့ဟာဇရတ်ကိုချပိရမလို့အလ္လာဟ်ကငါတို့ကျမ်းမြတ်ကိုရန်ချပိတာအဲ့ဒီဟာဇရတ်ရဲ့အဲ့ဒီဘဲဒူတွေဘဲဒူတွေဆိုတဲ့သူတွေကငါတို့ဦးမဲအတွက်အများအားလူအန့်နေအလောင်းရှင်မြတ်ကအများအားဒီလူတွေပို့မ တကယ်လည်းဘူဘီဆွာဘာဘနေတိန်ဘလောက်လော့ဂျစ် चाचा ကိုစဉ်းစားတာလော့ဂျစ် चाचा ကိုစဉ်းစားတာအဲ့တော့ဒါထပ်ပြောမယ်ကျွန်တော်ခင်ဗျားတို့ဘာသာရေးအဖွဲ့ငါးဖွဲ့ရဲ့အားနဲ့ချက်အကြီးမားဆုံးအားနဲ့ချက်ကြော်ရုပ်ကျွန်တော်မှရှိတယ်ကျွန်တော်မဟုတ်ဘူး2018 2018၁၈တခေါက်လှုပ်တယ်ခင်ဗျားတို့ကျွန်တော်အချိန်ချိန်ပြောတယ် live မှာပြောတယ်ခင်ဗျားတို့ဘာသာရေးညီအစ်ကိုတွေဟာဂျ်အကြီးကြီးနေမွတ်စလင်တွေကိုတန့်ညပါ muslim တွေဘာမှတញ្ញာပါ muslim တွေကိုလူလိုဆက်ဆံပါခင်ဗျားတို့ဘာသာရေးလူမှုရေးတွေလုံပြီးတော့မရိုက်နဲ့ကျွန်တော်တို့ဘာမာ muslim ပြည်သူတွေကဂျီလဲဒေတာမှာရှိတဲ့သူတွေကဟ ജ് သွားကြနေလို့ရန်ကုန်လာတယ်ခင်ဗျားတို့ရန်ကုန်မှာရှိတဲ့လူတစ်စုကဘာသာရေးအမိခံပြီးအဖွဲ့လုပ်မယ်ဘာသာရေးအမိခံပြီးတော့ဟ ജ് ကုမ္ပဏီလုပ်မယ်ဗာလုပ်မယ်ညာလုပ်မယ်ဒီငယ်ကလာတဲ့ muslim တွေကိုခင်ဗျားတို့လူမထင်ဘူးအခုလည်းပြည်ထနာကလာကြည့်တဲ့ပြည်ထနာကငယ်မှာရှိတဲ့ muslim တွေကိုခင်ဗျားတို့လူလို့မထင်တာရှာဟာဒ်ပြောတဲ့သူကိုလည်းခင်ဗျားတို့လူလို့မထင်ဘူး ခမရတို့ရန်ကုန်ကလူတွေမှလူလို့ထင်နေတယ်ခမရတို့ရန်ကုန်မှာရှိတဲ့အဲ့လိုកောင်းတွေဟိုလိုကောင်းတွေအဲ့လိုလူတွေကိုပဲခမရတို့ကလူထင်တယ်။နေမှာရှိတဲ့မွတ်စလင်တွေရဲ့အီမန်တွေကိုခမရတို့မလေးစားဘူး။နေမှာရှိတဲ့ပလိရှာတွေနေမှာရှိတဲ့မူဖီတွေနေမှာရှိတဲ့မူလူဝီတွေကိုခမရတို့တာဝန်မထောက်ဘူး။ဒါကြောင့်ဒီပြဿနာဖြစ်တာ။ဒါကြောင့်ကျွန်တော်ဒီစကားကိုကျွန်တော်ပြောနေရတာ။ခမရတို့ကခမရတို့ပဲလူခမရတို့ပဲအာလင်ခမရတို့ပဲတီးတယ်လို့လုပ်တယ်။အဲ့ဒါကိုခမရတို့ကိုခမရတို့အဲ့လိုငါပဲတီးတဲ့ငါပဲတတ်တဲ့ငါပဲလုပ်တဲ့ငါပြောတာပဲနားတော့။ ဒီပုံစံကိုမဖြည့်ဖြည့်အောင်လူတွေကိုခင်ဗျားတို့ကကော်ရန်နဲ့ဝေးအောင်တဖြည့်ဖြည့်ပို့တယ်။နီးပေါင်းဆောင်နဲ့ပို့တယ်။အကျဉ်းကြီးကြီးကျွန်တော်ပြောရတာဂယုနာစိတ်နဲ့ကျွန်တော်ထပ်ပြောတာတခါလောက်ခဲ့ပြီးပြီးခင်ဗျားတို့ဘဝပြက်ပြီးပြီးတခါလောက်ခဲ့ပြီးခင်ဗျားတို့ဟ ജ് ဒီပါရီညာတွေအကုန်ပြိပြီးပြီး2019က2019ကတခါလောက်ပြီးပြီးခင်ဗျားတို့မမတ်ဘူးအသေးစိတ်အဲ့ဒီဟ ജ് နဲ့ပတ်သက်ပြီးတော့အသေးစိတ်ကျွန်တော်ဆောက်ဒီကိုကျွန်တော်တိုင်တာလက်ခံလဲရှိတယ် အချက်လက်လေးရှိတဲ့ဘယ်ဟတ်ကုမ္ပဏီကဘလို့ဘွားပြက်သွားတယ်ဘယ်ဟတ်ကုမ္ပဏီကအကောင်ကဘလို့ထွက်ပြေးသွားအချက်လက်ရအကုန်ရှိတယ်ကျွန်တော်မှကျွန်တော်ခမားတို့ပြောပြီးလို့တယ်ကျွန်တော် OIC ကိုတိုက်မယ်ဆော်ဒီယာလေးပြားကိုတိုက်မယ်ကျွန်တော်ပြောတယ်ကျွန်တော်ခမားတို့ပြောပြီးလို့တယ်အခုတစ်ခေါက်ထပ်ပြောမယ်ခမားတို့ဘာသာရေးအဖွဲ့ငါးဖွဲ့မှာကြီးမာတဲ့လူဝတ်ကျက်တစ်ခုရှိတယ်ဒါကိုမွတ်စလင်တိုင်းမသိဘူးရှင်းရှင်းပြောရင်နေမာရှိတဲ့အိုလမာတော်မသိဘူးရန်ကုန်ကအိုလမာဒီခမားတို့ပြောတဲ့အိုလမာရုံကျောက်ရဲ့အိုလမာရဲ့မြန်မာနိုင်ငံမှာအိုလမာအဖွဲ့စည်းရဲ့ 올마အမေကနာရအဖွဲကြီးအဓိကအာနယ်ချက်ကိုခမားတို့မသိဘူး။နေမှာရှိတဲ့တာသနာရေးကောင်စီအဖွဲကလည်းဒီရန်ကုန်မှာရှိတဲ့ခမားတို့ပြောတဲ့ဗဟုဗဟုရုံချုပ်လို့ပြောတဲ့ကောင်စီရဲ့အာနယ်ချက်ကြီးကလည်းဗါလဲခမားတို့မသိဘူး။သိချင်းသည်မမသိချင်းမသိဘူး။ဒါပေမဲ့ကျွန်တော်တို့ကမလှုပ်။ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ကနိုင်ငံရေးလူခွင့်ရေးပဲလုပ်တာ။ပြည်သူတွေကိုအနောက်ကြည့်ရုပ်ဖြတ်ဆင်ပြတ်ဖြစ်အောင်မလှုပ်ပါနဲ့။မလှုပ်ပါနဲ့။ ดาอกูอะเจ้ามะโลจนบราญีดูมาแลจั๊มยะกุรอานยะอะเปิ้ลชีเดขะญ่าโรจั๊มยะกุรอานโกเล่ลาบาห้าวบีลาอะรอถับปิ๊ดออปะลีเซียโกเปียวมะลาเปียวอะกาวมะลางามีบาโกเปียวอะกาวมะลาจนปอกคู่เยริเปียวยินอะมะอาจีเปียวลือยาเดอะมะอาจีเปียวลือยาเดกวยดีมะเล่ถุยจ๊ะจ๊ะตะคุเปียวปะแมอุลมาอุกระซวาลีโหมะมุซูจ้วงกะเอรี่ลูจีลาราขะญ่ามุซูจ้วงมะกะลากงมะขะญ่าตั้วเมจีไหล အစွာလီတို့ဘာမှကောင်းတယ်မပြောဘူးပုပ်ခူကြီးခင်ဗျားတို့ပြောပြတာပြောချင်းအများကြီးအများကြီးပြောလို့ရတယ်ဒါကျွန်တော်ပုပ်ခူကြီးတွေပြောနေတာမဟုတ်ဘူးဟုတ်ပြီလားပုပ်ခူကြီးပြောရင်ပြောလို့ရတယ်အစွာလီကိုနိုင်ကသူမိဘသူမောင်နှမတွေအမွေတွေကိုသူဘလို့ယူထားတယ်လို့အများကြီးပဲကျွန်တော်တော့တခြားဘာသာရေးအဖွဲ့ကလူတွေရဲ့ပုပ်ခူကြီးတွေလည်းကျွန်တော်ပြောလို့ရတယ်ကျွန်တော်ပုပ်ခူကြီးကိုပြောတာမဟုတ်ဘူးကျွန်တော်ပုပ်ခူကြီးကိုပြောတာမဟုတ်ဘူးခင်ဗျားတို့ဘာသာရေးအဖွဲ့ငါးဖွဲ့ please ယေရှုပြုပြီးတော့လူတွေကိုအရှင်းမှသာ အဲ့ဒီဘာသ kind of ာရ so, ေးအဖွဲ့ငါးဖွဲ fruit, ့မှနေရာလူနေတဲ့လူမတိကျဆိုတော့အကောင်ရရလဲရောင်နဲ့ပလီမာတွားပြီးတော့မင်းဘာဘာမှာတွားပြီးတော့ဖာသွာအယယက်တီတယ်လို့ဟုတ်တယ်မဟုတ်လားဟိုဖာသွာအယယက်တီတယ်လေအဲ့ဒီမှာဘလုဘလူပါလဲဆိုတော့သူပါလဲဆိုတော့ဟိုမိုလူရီယာရှာတပ်ကပါပါပါတယ်အဲ့ဒီမိုလူရီယာရှာတပ်ကိုကျွန်တော်နာမည်ပြောင်းထားပြီးသားမဲဆွဲစရာဆရာတော်ရှာတပ်ကျွန်တော်နာမည်ပြောင်းထားပြီးတာအဲ့ဒီရှာတပ်ကိုအဲ့ဒီရှာတပ်စရာလက်ချင်မြောကျွန်တော်ထိုက်ရောက်ချင်းစီရဲ့ကျွန်တော်ပုံကိုရိုက်ခိုက်တာမဟုတ်ဘူးလား ကျေးဇူးပြုပြီးမြင်မှာကျွန်တော်ဗာ message ကိုပေးနေလဲဆိုတော့ခင်ဗျားတို့စင်ခြင်းပါစင်ခြင်းပါတခါလောက်ပြီးွားပြီးခင်ဗျားတို့ hard case ရှားတယ်ဗာဒီတခါရိုက်ပြီးွားပြီးကျွန်တော်မလောက်ခြင်းမှုကျွန်တော်ထပ်ပြီးတော့မလောက်ခြင်းမှုအခုထပ်ပြီးတော့လောက်ရင်ခင်ဗျားတို့မာဘာတာနဲ့ຄວိုင်တက်မယ်မာဘာတာနဲ့ຄວိုင်တက်ရင်ဗာဖြစ်မလဲဆိုတော့မာဘာတာကတိရမလားသုံးဆောင်တိုင်းပေါ့လာမယ်ကလားဗာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ဒါဗိမဲ့ခင်ဗျားတို့အဲ့ဒီခကြာရင်ဗာလုံးမလဲစစ်ကောက်စီကိုသွားသွားပြီးဘောမာ ခင်များတို့ဘာသာရေးအဖွဲ့၅အဖွဲ့ကတက်လာကြတဲ့အဆိုအဝေါ်ဘောမမတဲ့သူဘယ်ဘောမမတဲ့အဖွဲ့တဖွဲ့မှမရှိဘူး။ဟုတ်ပြီလား။အဲ့တော့ဘာလုံးမဲ့ဘောမမမယ်ပြည်သူတွေကဟေးမင်းဘာဖြစ်လို့ဘောမမနေလဲမင်းရင်ဒါကလိုအပ်လို့ဆိုပြီးတော့မင်းတို့ခင်များတို့ကဘာလို့လဲပြည်သူတွေကိုယုံထင်းကြောက်ထင်းထရအောင်ခင်များတို့လိုအပ်တဲ့ဘဲဆွာဘာဘဲသူကဘဲဆရာကြီးကဘဲအီမန်ကဘာကညာကအဲ့လိုပြီးတော့ခင်များတို့ရဲ့လူတွေကိုအဲ့ဒီဟိုဝါကီယာဒီဝါကီယာပုံမြင်ပြောပြောပြီးလူတွေကိုမြင်လဲပြ พี่เค้าหมาโรคเค้าหมาโรคโกจุชิบวาเนี่ยเค้าหมาโรคอพแฟซีไข่มาหมดแต่ตะลัดเนี่ยซูวาโบมอ่ะหอบดีล่ะไอ้นี่ขาจ่ายไม่เปลี่ยนผิดเหมือนเลยสรอกอกูก็ตะหนิโกตะคาเว้ยตวาพี่รออุบุมมาเปล่าตะหนิโกตะคาเว้ยสิตัดโกโบมมาเลยสรอกไอ้นี่ขาจ่าย24นายละลงสิตัดโกโบมมาบาพิลุเลยดีล่ะมาบาตาโกจอกพี่รอไอ้นี่มาบาตาโกบาพิลุจอกอ่ะเหมือนเลยสรอกจอกอ่ะแม้อาเนเจมินโนมาชิเนงาบ่เปลาะชิมบ่มาเปลาะชิมมูจรเนาะจรเนาะมาเปลาะอูเนาะมาเปลาะชิมมูจรเนาะมาเปลาะบ่ တိဝိရိယနဲ့ဆင်ရှင်တို့ရရှိအောင်ခင်ဗျားတို့ဆင်ကျင်နိုင်ကြပါစေခင်ဗျားတို့လေခင်ဗျားတို့ပြောနေတဲ့သူ ਆ ပဲကျွန်တော်ပြေးပါမယ်ခင်ဗျားတို့လေအလားဟေတာရပြေးပါစေပြည်သူတွေလည်းကြံ့မြှောက်ကြရအောင်လည်းမြန်မြန်နီးစားပါစေအားလုံးပဲ see you bye bye salaam aleikum ပုံကိုရမပြောခြင်းမို့